ရီယိုမြင်တဲ့ကြား TV ဖန်သားပြင်မှာကြည့်ရှုအားပေးနေကြပါသောချစ်ပရိသတ်အပေါင်းစိတ်ချမ်းသာကိုကျမ်းမာပြီးကာယစိတ်တဒုက္ခနှပြပြည့်စုံနိုင်ကြပါစေလို့သမီးစုမြတ်ဝန်းရန်ဒါအောင်ခံကျော်တို့ကဥစ္စာပနာမှာဆုတောင်းမြတ်တာများပို့သပါရခင်ဗျာ။ယခုဖြစ်ပြီးတင်ဆက်မှာကတော့ခိုင်ပန်းဆောင်နှစ်ပါးသောအကပဲဖြစ်ပါရရှင်။မြမအကမှာတစ္ဆထာအကဟာထင်ရှားပြီးလူသိများခဲ့ပါရင်မလေးရေ။သစ္စာတာကဟန်များကလည်းမြေဝိုင်းခင်မစတင်ပြီးတော့ယနေ့တိုင်းသူနည်းသူအန်နဲ့လှပစွာကပြနိုင်ခဲ့ကြတာပဲဖြစ်ပါတယ်ကိုကြီး။ဒီစီစဉ်မှာမဟာဂီတလာခိုင်ပန်းဆောင်ဆရှိတဲ့တခြင်းနဲ့သစ္စာတာနှစ်ပါးသောအကကိုတမှုထူးခြားစွာတင်ဆက်မှာမို့ကြည့်ရှုအားပေးတော်မူကြပါအောင်လားခင်ဗျာ။But oh